ဒီနေ့အတွက်သတင်းကြီးကြပ်ကိုတင်ဆက်ပေးပါမယ်။ American Federal စုံစမ်းစစ်ဆေးရေးဘီရို FBI ရဲ့လျှို့ဝှက်လူတစ်ယောက်က2016ခုနှစ်သမ္မတရွေးကောက်ပွဲအတွင်းသူ့ရဲ့မဲဆွယ်စည်းဝေးအဖွဲ့တွေကိုထိုးဖောက်ဝင်ပြီးတော့ထောက်လှမ်းခဲ့တယ်လို့သမ္မတဒေါ်နယ်ထရမ့်ကပြောထားပြီးတော့အဲဒီကိစ္စကိုစုံစမ်းစစ်ဆေးဖို့တင်လာနေမှာညွှန်ကြားမယ်လို့လည်းပြောဆိုသွားပါတယ်။ဒါဟာဆိုရင်တရားရေးဌာနနဲ့သမ္မတထိတ်တိုက်တွေ့မဲ့အလားအလာလည်းဖြစ်ပါတယ်။နိုင်ငံရေးရွယ်ချက်နဲ့ထရမ့်စည်းဝေးအဖွဲ့ကို FBI တရားရေးဌာနကနေထိုးဖောက်ထောက်လှမ်းခဲ့တာဆိုရတဲ့ဥပမာဆွေရတဲ့ကနေဒီလိုလှုပ်ဖို့တောင်းဆိုခဲ့တာပန်ကြားခဲ့တာမျိုးရှိသလားဆိုတာကိုတရားရေးဌာနကစုံစမ်းဖို့တောင်းဆိုထားပါတယ်။မနေ့ပြန်မှာတော့တရားဝင်ဆောင်ရွက်မယ်ကြောင်းသမ္မတထရမ့်ကမနေ့တုန်းကတင်းငွေနေမှာပဲတွေ့တယ်လို့မှုကရမှာရေးသားခဲ့တာပါ။ Ranger Muslim တွေရဲ့အခွင့်အရေးကိုအာမခံချက်ပေးဖို့နဲ့နိုင်ငံကနေထွက်ပြေးသွားတဲ့သူထောင်ပေါင်းများစွာပြန်လာရေးအားတက်စေဖို့စစ်မှန်တဲ့စည်းရေးစီရင်နာကိုပြသဖို့ American အစိုးရရဲ့နိုင်ငံတကာအကူအညီပေးရေး Agency အကြီးအကဲကမြန်မာအစိုးရကိုတင်းငွေနေတုန်းကတိုက်တွန်းလိုက်ပါတယ်။မြန်မာအစိုးရအနေနဲ့ကဖွံ့ဖြိုးတိုးတက်ရေး agency USAID အကြီးအကဲ Mark Green ဟာ၃ရက်ကြာမြန်မာနိုင်ငံခီးစဉ်အဆုံးသတ်ဖြင့်ရခိုင်ပြည်နယ်အနောက်ပိုင်းကရိုဟင်ဂျာနဲ့ရခိုင်လူမှုအတိုင်းအဝိုင်းနှစ်ခုစလုံးနဲ့တွားရောက်တွေ့ဆုံခဲ့ပြီးတဲ့နောက်ဒီလိုတိုက်တွန်းလိုက်တာလည်းဖြစ်ပါတယ်။ကချင်ပြည်နယ်တွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးရတဲ့သူတွေတနေ့တခြားတိုးလာနေတဲ့အတွက်ပြည်ပရောက်နေတဲ့ကချင်တိုင်းရင်းသားတွေကူညီဖြည့်ဆည်းပေးနိုင်ဖို့ကြိုးပမ်းနေကြပါတယ်။Washington DC မြို့တော်မှာမေလ18ရက်19ရက်နေ့အထိနှစ်ရက်ကြာကျင်းပခဲ့တဲ့နိုင်ငံပေါင်း10နိုင်ငံကပြည်ပရောက်ကချင်တိုင်းရင်းသားများ World Kitchen Congress မြလာကံကိုကချင်မဟာမိတ်အဖွဲ့နဲ့ကနေဒါကချင်အဖွဲ့စီကပူးပေါင်းပြီးတော့ကမာကထာပြုလုပ်ခဲ့ပါတယ်။ခုနှစ်နှစ်ကြာလာတဲ့ပြည်တွင်းစစ်ကြောင့်ကချင်ပြည်နယ်မှာအနာဂတ်ပျောက်နေတဲ့အိုးအိမ်စွန့်ခွာထွက်ပြေးသူတွေရဲ့အခြေအနေကလေးတွေရဲ့ပညာရေးဆုံးရှုံးနေတာမှုတွေကိုဒီမြလာကံမှာအဓိကဆွေးနွေးခဲ့တဲ့အကြောင်းဦးဆောင်စီစဉ်သူတယောက်ကပြောပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့ရပါ။